Okay ခုကျွန်တော်ဒီ tutorial မှာပထမဆုံးအနေနဲ့ policy ဆိုတဲ့အကြောင်းပြောပါ Okay policy ဆိုတော့ဘာလဲဘာလို့ကျွန်တော်နောက်ပိုင်း tutorial ကြည့်လို့ရှိရင်ကျွန်တော် policy အနေနဲ့ဆိုပြီးတော့စကားလုံးသုံးပြီးတော့ refer တဲ့ခါကြည့်လို့ရှိရင် policy ဆိုတော့ဘာလဲသိအောင်လို့ Okay ဟုတ်ပြီအဲ့တော့ firewall မှာကျွန်တော်တို့ကြည့်ကြည့်မယ်ဆိုလို့ရှိရင်အခုဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါ firewall policy တခု Okay ဥပမာကျွန်တော်ဘာရှိမယ်ဆိုရင် source နဲ့ရှိမယ်destination ကိုသွားမဲ့စသွားမဲ့နေရာနေပြီးတော့ကိုသွားခြင်းနဲ့နေ destination ठी မင်းဥမာဆိုပါတော့ source ဥမာဆိုရှင် employee executive BYOD ဆိုတာ bring your own device okay အဒီကျွန်တော်ဒီဟာကို detail ကျွန်တော်နောက်ပိုင်းမှာရှင်းလို့ရပြီး gas ဟုတ်ပြီအဲ့တော့ employee ကနေပြီးတော့ employee ကိုသွားမယ်ဆိုလို့ရှင်ကျွန်တော်ဒီမှာ firewall ရှိမယ်ဆိုရင် to policy က deny okay employee ကနေ email သွား emailemployee ရနေပြီးတော့ email access လုပ်ခြင်းနဲ့ဆိုရင် okay ကျွန်တော် permit လုပ်ခွင့်ပေးထားတယ် employee နေ finance ကို access လုပ်မယ်ဆိုရင်ကျွန်တော်ဒီ policy က deny okay ပြီးပြီး access မလုပ်ဘူး employee နေ internet ကိုဆိုရင် permit okay executive တွေရနေပြီးတော့ employee တွေကိုဆိုရင် deny executive ကနေ email ဆိုရင် deny executive နေ finance ဆိုရင် permit ပေးထားတယ် executive က internet ဆိုရင် permit ပေးထားတယ် okay ဟုတ်ပြီနော်မှာ guestမှာ edit ကိုယုံမှာ edit လာဆိုရှင်ကိုယုံရဲ့ network မှာ edit ကနေပြီး employee ကို permit ပေးထားတယ် edit ကနေပြီး email ကို access လုပ်ခွင့်ပေးဦး finance ကို access လုပ်ခွင့်ပေးဦးဒါပေမဲ့ internet ကိုတော့ access လုပ်ခွင့်ပေးထားတယ် okay အဲ့တော့ဒါ policy ဆိုလို့ရှင်ဘာလို့သိရမလဲဆိုရင် policy မှာသူ့ရဲ့အရေးကြီးတာသုံးပါတယ် source ဘယ်ကနေပြီးတော့ဘယ်ကိုသွားမှာလဲပြီးသူ့ရဲ့ policy ဒီ permit လား deny လား okay ဟုတ်ပြီအဲ့တော့ policy ဆိုလို့ရှင်ဒီဟာကိုနားလဲဟုတ်ပြီနော် okayအဲ့တော့နောက်ထပ်တစ်ခုနည်းနဲ့ပါတိရမယ်ဆိုလို့ရှိရင်နောက်ထပ် concept တစ်ခုနည်းတိရမယ် concept ဒီပါလဲဆိုရင် 3R လို့ကျွန်တော်ပြောမှာဘာလဲ 3R ဘာလဲဆိုရင်ပထမဆုံးတစ်ချက်ကပါလို့ဆိုရင်ဒီ network security ဒီ firewall ဟောဆိုရှင် only the right people are means here rightOnly the right people from the right device okay, get the right access. I don't know, network yet, the policy will define the comma, the tongue will be able to do.okay ဒါမှ right people they သူကမှ employee ဆိုရှင် finance department ကလူကသူ့ရဲ့မှာသာတော့ computer ပဲ access လုပ်ရမယ် iPad iPhone ဆိုတဲ့ device တွေလို့မြောက် right device ပြီးရင်ဘယ်ကိုပဲ access လုပ်ရမယ်ဆိုရင် right access ပြရမယ်ဆိုရင်မှာ internet ပဲရမယ် email ပဲရမယ်တခြား finance တို့တခြား executive တွေရဲ့ file တွေ access လုပ်လို့မရဘူးဟုတ်ပြီနော်အဲ့တော့အဲ့ဒီ concept ကအရေးကြီးအဲ့တော့ကျွန်တော် network security ကျွန်တော်ဒီ network မှာဒီ firewall policy နဲ့ security policy တို့ define လုပ်ခါမှာဒီ concept တွေအရေးကြီးတယ်3R လို့ကျွန်တော်ကဟုတ်ပြောတယ် okay only the right people from the right devices get the right access okay all right see you in the next tutorial